ရှင်ရဲ့ပြည်သူများအားလုံးပဲမင်္ဂလာပါ။အခုဆိုရင်တော့ကျွန်တော်တို့မြန်မာနိုင်ငံရဲ့အဓိကစံတဘာထွက်ရှိရာစံတဘာမြို့တော်ကြီးလို့တင်စားခေါ်ဝေါ်ကြတဲ့ကျွန်တော်အေရာဝတီတိုင်းဒေသကြီးရဲ့မြို့တော်ပသိမ်မြို့ရောက်ရှိနေတာဖြစ်ပါတယ်ခင်ဗျာ။ကျေးရခင်ကကျွန်တော်တို့ပသိမ်မြို့ကိုရှင်းအောင်အားရှာရဲ့ဘီနစ်မြို့လို့အင်္ဂလိပ်များတင်စားခေါ်ခဲ့ကြပြီးတော့မြန်မာသမိုင်းမှာဆိုလို့ရှိရင်လည်းပသိမ်မြို့ဟာဆိုရင်တော့နှစ်ထောင်ပေါင်းများစွာတည်တန်းရှိနေပြီဖြစ်ပါတယ်ခင်ဗျာ။တိုင်းသူပတိုင်းသားမှိုင်မူဒောကုသဆိုတာသိရမယ်လို့ရှေ့လူကြီးတမားကြီးပြောကြခဲ့ပါတယ်ဘုဒ္ဓကုသတမိုင်းဆိုတာပသိမ်မြို့တမိုင်းနဲ့လုံးဝခွဲခြားလို့မရတဲ့တိကျခိုင်မာတဲ့တမိုင်းထက်တဲ့အတော်သားတွေကိုဖော်ပြနေတာဖြစ်ပါတယ်။ဒီလိုထူးခြားတဲ့မူဒ္ဓကုသကိုတနေ့တည်းဖူးမြော်ခွင့်ရရှိသူတွေဟာကုသိုလ်ကံထူပြီးလွင်ဆန္ဒတွေပြေဝကြရလို့ယုံကြည်စွာပြောဆိုနေကြပါတယ်။ပသိမ်မြို့ရဲ့ရှီယာတမိုင်းဝင်မူဒ္ဓကုသဝင်စီတီတော်တွေကမြတ်ဗုဒ္ဓရဲ့တတော်မူတော်လို့ကင်ဝေးရနေရတယ်ဖြစ်ပါတယ်။အရာရီတိုင်းကုံဆောင်တမိုင်းဝင်မှုတော်ကိုစုကိုအသွင်းကားစုအပြင်းလေးစုဆိုပြီးတတ်မှတ်ခဲ့ကြပါတယ်။ကျမတို့ရက်ကူရဲ့အဖွဲ့ဟာအသွင်းမှုတော်ငါးစုကိုရက်ကူတက်ဆက်ပေးလိုက်ပါတယ်။ဖြူမှုတော်စီဒီတော်မြတ်ကြီးဟာဖျားရှင်ကိုရောမြတ်ကြီးရဲ့တိရီယာမွေတော်တတော်ရီအပြင်အဖိုးထယေသနာတွေနဲ့လွန်ခဲ့သောနှစ်ပေါင်း2000ကျော်တည်းကခါပနာတွင်ပြီးတည်ထားခဲ့ပါတယ်။ရှေးဆက်ဆက်ကရှင်အနာစီတီတော်ထူပါရုံစီတီတော်ရှင်မှုရစီတီတော်ဆိုပြီးဘွဲတော်သူ၃ညနဲ့ထင်ရှားခဲ့ပါတယ်။အလောင်းတော်ရှင်ငချင်းမင်းနဲ့ဝမေးဖြစ်ရာဒေသမှာတိရိသမားတောကမင်းကြီးဆက်တည်တည်ထားကိုယ်ခဲ့ပါတယ်။မျိုးလီမျိုးတမိုင်းဝင်တိဟိုရှင်ဖျားကြီးဟာရှင်မှုရရှင်ပြင်တော်မှာဖူးမြော်နိုင်ပါတယ်။မဟာစီတီပတိမျိုးရဲ့အရှိတောင်ပတ်တောင်းချောင်းအလွန်ဖျားကြီးကုန်းကြီးရာတရှိရာအလောင်းတော်စင်မင်းကျဆားခဲ့ဘူးရာဒေတာမှာတည်ထားခဲ့ပါတယ်။ရှေးရခါကကြိုက်ပြီလို့လဲခေါ်ဆိုခဲ့ပါတယ်။အကောင်းမင်္ဂလာစီတီတော်အသိမျိုးရဲ့တောင်ဘက်ပိုင်းဖျားလောင်းရှစ်မြေဖြစ်ဘူးရာဒေတာမှာငွေတော်80စံတော်40ဆွေတော်တစုရွှေသုံးမျိုးကိုတန်ကလက်လုပ်၍ဌာပနာပြုပြီးတည်ထားကိုပဲခဲ့ပါတယ်။ရှိရခါကမင်္ဂလာစီတီဆိုပြီးဖွဲ့တော်မဲ့ဆိုခဲ့ကြပါတယ်။မဟာဘောဓိစီတီတော်ပသိမ်မြို့ရဲ့အနောက်တောင်ရက်အလောင်းတော်ရွှေတမင်ဖြစ်ခဲ့ဘူးရာဒေတာတွင်ရွှေသုံးမျိုးကိုပလောင်းလုပ်ပြီးငွေတော်80နှင့်ဆွေတော်တစုကိုဌာပနာပြု၍တည်ထားကိုယ်ခွင့်ခဲ့ပါတယ်။စုတောင်းပြည့်သူ့မင်္ဂလာစီတီတော်မဟာဘောဓိဖရာအနီတောင်ပတ်အရက်အလောင်းတော်ရှင်မင်းခန္ဓာဆဲရဒေတာမှာတတော်မူတော်တွေကိုဌာပနာပြုပြီးတည်ထားကိုယ်ခွင့်ခဲ့ပါတယ်။အပြင်မူတော်လေးစုကိုတော့ပသိမ်မြို့ရဲ့အနောက်တောင်ဘက်အလောင်းတော်ခွန်မင်းပြည့်ခဲ့ဘူးရာဒေတာတွင်အရှင်သူမနာစီတီတော်ပသိမ်မြို့ရဲ့အနောက်မြောက်ဘက်အလောင်းတော်ရွှေပုတ်တင်ဖြစ်ခဲ့ဘူးရာဒေတာမှာရွှေပုတ်တင်စီတီတော်ပသိမ်မြို့ရဲ့မြောက်ဘက်အလောင်းတော်ကျမင်းဖြစ်ခဲ့ဘူးရာဒေတာမှာတိရီဝနာစီတီတော်ထိုစီတီတော်ကိုရွှေကျဲရဲ့စီတီတော်လို့လည်းခေါ်ဝေါ်လေးရှိကြပါတယ်ပသိမ်မြို့ရဲ့မြောက်ဖက်အလောင်းတော်ကျင်းမင်းဖြစ်ခဲ့ဝူရာဒေတာမှာအကျော်စီရပတ္တထစီတီတော်ထိုစီတီတော်ကိုဘိုးရကြီးစီတီတော်လို့လည်းခေါ်ဝေါ်လေးရှိကြပါတယ်တိန်ကြီးကိုတိန်ပသိမ်မြို့တွင်အရှင်သဗ္ဗထမထေရနှင့်အခြားယဟန္တာများတမုခဲ့ကြတော့ရှေးအောင်တမိုင်းဝင်တိန်ကြီးကိုတိန်အကြောင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်ရီကြီးရေနောက်တိန်လေကျုံရံအောင်ဖောင်တော်စီတီဝင်းအတွင်းတွင်တည်ရှိပါသည်မြို့လေသိမ့်ပသိမ်မြို့လေရွှေမော်ရောစီတီတောင်ဘက်ကုံတင်လန်းတွင်တည်ရှိပါသည်တိန်တော်ကြီးသိမ့်မယန်းချိုသိမ့်မယန်းချိုလန်းမယန်းချိုကျောင်းတိုက်အနီးတွင်တည်ရှိပါသည်ဖျားကြီးကုန်းသိမ့်ဖျားကြီးကုန်းရွာမဟာစီတီအနီးတွင်တည်ရှိပါသည်ဝီလူဝေခန္ဓာသိမ့်မဟာဘောဓိစီတီတော်ရှိဝီလူဝေကျောင်းတိုက်အနီးတွင်တည်ရှိပါသည်စစ်တော်ရသိမ့်
စတောရဖရာအဝင်တွင်တရှိပါသည်ကြံရှိသောယဟန်တိမ်တော်နှစ်ခုဖြစ်သည်စံကံကုံတိမ်တော်ကြီးနှင့်မငိမ့်လကုံတိမ်တော်ကြီးတို့မှတမိုင်းချောင်းအရာယနေ့တိုင်ပြောက်ွယ်နေ၍ရှာဖွေဖတ်တော်လျက်ရှိပါသည်ကြံရှိနေသောတိမ်များကိုလည်းရှေးအောင်အဝင်နေဖြင့်ထိထိဆောက်ဆောက်တင်ကြောင်းတင်ဆက်ပေးလိုက်ရပါသည်အခြားသောရှေးအောင်တမိုင်းဝေစီတီပထိုးများကိုလည်းဆက်လက်တင်ဆက်ပေးမှာဖြစ်ပါသည်အလောင်းစိတ်သူမင်းကြီးဖောင်တော်ဆိုင်ကရလေကျိုးရအောင်ဖောင်တော်ဦးစိတ်တီတော်ထိုးစိတ်တီတော်အနည်းတွင်မောင်တော်ကန်နှင့်နှမတော်ကန်တို့မှထိုးဆန်းပြီးအမျက်သောသားကြောင့်ဖြစ်တော်ကျိန်စာကြောင့်ရေကြီးကန်ရေနောက်ကန်ဟူ၍တွေ့မြင်နိုင်ပါသည်ရွှေစည်းကုံဖေရဆက်တော်ရတောင်ရင်နာဖေရကြီးကုသိနိုင်ုံဖေရမိကျော်တိုင်ုံဖေရတို့လည်းအတိမ်မြို့တွင်ရှေးအောင်နှစ်ပေါင်းများစွာကပင်ထင်ရှားကြော်ကြားလာတဲ့ဖေရများကိုလည်းဖူးမြင်နိုင်ပြီးနှစ်ပေါင်းများကျော်တတန်းရှိတဲ့ကျောင်းတိုက်များတည်ရှိနေတော့ပကံကျောင်းတိုက်နှင့်မောင်တော်ကျောင်းတိုက်တို့ကိုလိလာသိရှိနိုင်အောင်တင်ဆက်ပေးလိုက်ပါတယ်ကျေးဇူးတင်ပါတယ်များအားလုံးပဲအခုဆိုရင်ကျွန်တော်တို့ပသိမ်မြို့မှာရှိတဲ့ရှေးဟောင်းသမိုင်းဝင်မုံတော်ကိုစုနဲ့တိန်ကိုတိန်အကြောင်းတင်ဆက်ပေးပြီးတဲ့နောက်ပိုင်းမှာကျွန်တော်တို့ပသိမ်မြို့မှာရှိတဲ့နိုင်ငံကျော်ဒေသတွေအစားအစာတစ်ခုဖြစ်တဲ့ပသိမ်ဟာလဝါနဲ့မိတ်ဆက်ပေးမှာဖြစ်ပါတယ်ခင်ဗျာဒါတော့ကျွန်တော်တို့ပသိမ်မြို့ရဲ့နိုင်ငံကျော်အစားအစာဒေသတွေဟာလဝါဖြစ်ပါတယ်ခင်ဗျာပိတ်သက်ကြီးစားကြည့်ပါဦးဒီတိုင်းမှာဆိုလို့ရှိရင်ကျွန်တော်တို့ပသိမ်ဟာလဝအပြင်ပေါ့နော်ကျွန်တော်တို့ဒီမြမပြည်သူကလဲရများကိုလေးလာတယ်ပဲဖြစ်ဖြစ်ကျွန်တော်တို့အိမ်တန်လက်ဆောင်နေလည်းပဲဖြစ်ဖြစ်ဝယ်ယူသွားလို့ရပါတယ်ခင်ဗျာပသိမ်ကြီးထွက်ရှိရမျိုးပသိမ်မျိုးရဲ့အမှတ်အသားတစ်ခုဖြစ်တဲ့ပသိမ်ကြီးဟာမြမရိုးရအမွေနေအဖြစ်ကဘာမှာရည်တည်နေတဲ့မြမရိုးရဲ့အသည်းနှလုံးဆိုလဲမမားနိုင်ပါဘူးရှင်။နှစ်ပေါင်းများစွာကပင်ဝါးလေးပြုလုပ်ထားတဲ့ရွှေထီးထင်းပြူကနေဆင်းသက်လာတယ်လို့ယူဆရပြီးစက်ကူထီးကနေရခုပိတ်ထီးအထိထုတ်လုပ်နေပါတယ်။တရေးခေရာရှစ်ပါးမှပါတဲ့ထီးဟာပသိမ်ထီးပဲဖြစ်ပါတယ်ရှင်။ကျေးဇူးတင်ပါတယ်ပြည်သူများအားလုံးတို့ကျွန်တော်တို့အခုဆိုလို့ရှိရင်ပသိမ်မြို့မှာရှိတဲ့ရှေးအောင်သမိုင်းဝင်ဇေဒီပထိုးတွေကျွန်တော်အထင်ကရနေရာတွေရဟန္တာတင်တော်တွေကိုတင်ဆက်ပေးပြီးတဲ့နောက်မှာဆိုလို့ရှိရင်ကျွန်တော်အခုဆိုရင်ဒီချီကိုင်းနာဟိုတယ်ဘော်ဒက်ကနေကျွန်တော်တို့ပသိမ်မြို့ရဲ့အလှပကိုမြင်တွေ့နိုင်တယ်လို့ကျွန်တော်ရှင်မတော်ဖျားကြီးနဲ့တရားတကြီးကိုလည်းမြင်တွေ့ရမှာဖြစ်ပြီးပသိမ်မြို့မှာပထမဆုံးဖွင့်လှစ်ထားရှိတဲ့ရူတော်ရေကူးကန်ကြီးမှာလည်းလာရောက်ပြီးတော့အပန်းဖြေရေကူးအနားယူနိုင်ပါတယ်ခင်ဗျာကျွန်တော်လည်းရှုခင်းတွေကိုကြည့်ရှုပြီးတဲ့နောက်ပိုင်းမှာရေကူးအနားယူလိုက်ပါဦးမယ်တတမရှိတဲ့ရှစ်နှစ်ပေါင်းများတာတည်းကဘိုးဘဆင်ဆက်ထိမ့်သိမ့်ပြုတ်လွတ်လွာခဲ့တယ်။မြမလက်မှုပညာတစ်ခုဖြစ်တဲ့အိုးလုံငန်းကြောင့်ကျွန်တော်တို့လေ့လာကြည့်ရှုအောင်ခင်ဗျာ
ကျွန်တော်ခုရောက်ရှိနေရတော့ AR Realm ဒေသကြီးပသိမ်မြို့မှာရှိတယ်။နှစ်ပေါင်း100တတန်းရှိပြီဖြစ်တယ်။ခြေသားအတိနဲ့ပြုတ်ထားတဲ့ရွှေကြောင်းကိုကျွန်တော်ရောက်ရှိနေရဖြစ်ပါတယ်ကွေးလုံးနေတော့မိုးလေးကလည်းရွာလာပြီးဘိုင်လေးကလည်းစားလာပြီးဒါကြောင့်မလို့ပသိမ်မှာနာမည်ကြီးနေတဲ့စကိုင်းမုံဆိုင်မှာဗာမုတ်တွေရှိတယ်လို့သွားရောက်ဆက်ဆူရင်းနဲ့မိုးခိုလိုက်အောင်သိမ်မြို့ရဲ့စိတ်ဝင်စားတဲ့နေရာတွေကိုတွားရောက်လေ့လာပြီးနောက်မှာကျွန်တော်အဖွဲ့ကနောက်ထပ်စိတ်ဝင်စားတဲ့နေရာတခုကိုပရိသတ်ကြီးကိုတက်ဆက်ပေးမှဖြစ်ပါတယ်။ဘလို့နေရာမျိုးဖြစ်နေလဲဆိုတော့ကျွန်တော်အတူ live ပါကြည့်ရှုဖို့ဖိတ်ခေါ်အပ်ပါခင်ဗျာ။ဒီလိုအတော့မပြုတ်တော့တဲ့အောင်တီးခွန်တွေကိုယခုချိန်အထိလူသုံးခုပစ္စည်းအဖြစ်ပြောင်းလဲထုတ်လုပ်နေတဲ့အင်ဂျင်မှုလုပ်ငန်းလေးတခုအကြောင်းကိုလည်းတက်ဆက်ပေးသွားမှာပါ။ပရိသတ်ကြီးကရောဘာလို့ထင်ပါသလဲ။ဟုတ်ပါတယ်။ပသိမ်မြို့မှာပဲလူကြီးမင်းတို့အတုံးပြုတ်နေတဲ့ဦးဆန်ကျုပ်ကိုအောင်တီးခွန်ကနေအစစ်စစ်ပြောင်းလဲထုတ်လုပ်ပေးနေတာလေးကိုလည်းအသိမ့်မြုပ်ရဲ့အင်သွင်းမှုလုပ်ငန်းအဖြစ်တင်ဆက်ပေးလိုက်ပါတယ်ကျွန်တော်အခုရက်ကူးရခဏနာတော့ပသိမ်မြို့မှာနာမည်ကြီးနဲ့တောင်ပေါ်အကျောဆမ်းမှာဘလို့အရသာရှိတဲ့စားကောင်းဖွဲ့ရတယ်ရှိမလဲဆိုတော့ကျွန်တော်တို့ဖွဲ့သားရတဲ့အတူသွားရစားတော့မှာဖြစ်ပါတယ်ရောက်ခဲ့လို့ရှိရင်ညနေစည်းစာကိုကြည့်ပြီးတင်းကြီးခိုင်လန်လျှောက်ထွက်ရဲ့ပန်းဖြေနိုင်နဲ့ပသိမ်တသားအစ်ကြီးရဲ့အောက်မှာတည်ရှိတဲ့ပသိမ်ခန်းသားလေးနဲ့ရေပေါ်စေးလေးပဲဖြစ်ပါတယ်ခန်းသားလေးမှာတော့တင်းကြီးခိုင်လန်လျှောက်ထွက်ရင်ကိုလက်လုံရှာအကစားပြုလုပ်နိုင်တယ်လို့ဘိုက်ဆိုင်ရင်အစာပြေစားဖို့ပသိမ်ရေပေါ်စေးလေးဟာလည်းပသိမ်မျိုးရဲ့အထင်ကြီးတဲ့နေရာတစ်ခုအဖြစ်မှတ်တမ်းတင်တင်ဆက်ပေးလိုက်ပါတယ်ရှေးအောင်နှစ်ပေါင်းထောင်ကြီးကလေးရတရှိခဲ့ပြီးရှေးအောင်သမိုင်းဝင်စည်းဒီပထိုးတွေအထင်ကြီးတဲ့နေရာအများကြီးတရှိနေပြီးလာရောက်လှလှဆရာကောင်းတဲ့မြို့လေးတစ်မြို့လည်းဖြစ်ပါတယ်ရှင်ကျမတို့ရဲ့ကူရီပြုလုပ်နေစီအတွင်ချို့တော့သမိုင်းဝင်စည်းဒီပထိုးတွေအထင်ကြီးတဲ့နေရာတွေဟာပြည့်စည်နေပြီးအချို့နေရာတွေကပြန်လည်ဆက်ပြစ်မုံမှန်နေတော့ကြောင်းပသိမ်သူပသိမ်သားများအနေဖြင့်ရှေးအောင်သမိုင်းဝင်အမွေနှစ်ကိုဆက်လက်ခိုင်တဲ့ဆောက်ရှောက်ကာကွယ်တင်ပါတယ်ရှင်